share you the characteristics of people. So now I've been teaching for quite a long time already. I have experience already. Just by seeing a meditator, I can cast that person's life, like how that person is living the life, stably or unstably. So because these, it is showing in their practice, like the unstable character people in whatever meditation, sitting meditations, they cannot sit quietly. They will be changing a lot, and when they are painful, it's really affect to their minds, and then maybe like changing the posture to be sleeping posture, the head is bending down like giving up, and like that kind of instabilities we will see in this person. And in the walking meditation sections, the same, that people, many of the people are walking like starting point to ending point to standing point, constantly. The stable mind people has that character, whether they have their body is painful or it is crowding or noisy or whatever, whether the weather is cold or hot, they can do something constantly without giving up, not easily give up. And but unstable people, walking meditations, they walk some distance, then they will complain in their mind, here is very crowded, so I will pick a quiet place, and they change their route, they turn the way, they reach somewhere, and then when they reach somewhere, oh, here is very rocky, so I must change other place, and getting to one place again, then somewhere, oh, here is very quiet, it's so boring, and then reaching to somewhere again, and then walking again, and then, oh, here got many flowers, and then their mind is wandering, enjoying the sceneries, then they remember, oh, this is the walking meditation time, and that kind of instabilities, and it will show in this standing meditation as well. It cannot practice still to the end, and the mind is easily affectable by many things. And of course, in their living life, maybe they may get into a job, and because of the boss, it's not okay, then quit the jobs, join another jobs, and in the other jobs, oh, the boss is okay, but the colleagues, the working colleagues are not okay, and quit the jobs again, and change another jobs, and in that jobs, everything is fine, but the salary is not okay. And with that kind of instabilities, you will see it. So actually, it's not because of the situations, not because of the place, not because of whatever. It's because of you, because of that undetermined mind, unstable mind. So if you never change your character, even in meditation sessions, you will be going on your characters the same in your life. So meditation is not blindly torturing self. We are training the mind. If you can train the mind, then the physical will follow itself. 哎呦，吾先啊，跑尿胃前的嘞，是吧？吾先呢，这下变了，加了味，是吧？的，药剂里有，剂来打呢，吾先啊，看慢了呀。啊，苦嘛面部嘞，的药剂里有，他们哎，你不够嘞，不话的哈，不论本身有呢，得先你太你家没，是吧？吾先啊，看慢了呀。
ဘာလို့လဲဆိုတော့တချို့ပုံကိုယ်တွေပေါ့နော်တော်တော်များများကတော့တည်တည်ငြိမ်ငြိမ်ပဲအာထုံနိုင်ကြတချို့ပုံကိုယ်တွေကထိုင်ကမထမ်းဆိုလဲဘာဖြစ်လို့ညာဖြစ်လို့ခြေတော့ကနာလို့ခေါင်းကမူးလို့အိတ်ချင်လို့အဲစိတ်မပါလို့နားမလည်လို့အဲဒီလိုမျိုးအဲတချို့ကျစိတ်မပါပဲနဲ့လက်လျှော့သွားတဲ့ပုံစံမျိုးနဲ့ခေါင်းကြီးငုံပြီးဒူးကြီးထောင်ပြီးခေါင်းဒူးပေါ်မှာခေါင်းတင်ပြီးတော့အဲ့တဲ့ပုံစံမျိုးပြောင်းသွားအဲဒီကနေဦးစင်းရနေပြီးခေါင်းမမတ်ထားပါဆိုတခါပြန်မတ်လာလိုက်ခေါင်းကအဲ့လိုဖြစ်သွားလိုက်ဟိုလိုဖြစ်လိုက်ဒီလိုဖြစ်လိုက်အဲ့တော့ထိုင်ကမ္မထမ်းတယ်လားဆိုတော့မဟုတ်ပြန်စဉ်းကြံကမ္မထမ်းကြတော့လေအဲ့ဒီလူတွေပဲနော်အဲတီတီငိမ့်ငိမ့်တီတီတန့်တန့်မလျှောက်နိုင်ကြဟာဒီနေရာလေလူရှုပ်လိုက်တာဆိုပြီးတော့အဲသူများတွေကရှုပ်လဲရှောက်နေရှင်းလဲရှောက်နေသူတို့ကမဟုတ်ရှင်းတဲ့နေရာမှာဆိုရှင်းတဲ့နေရာကိုယ်ပတ်သွားပြန်ဟိုနေရာရောက်ရှင်းတဲ့နေရာကြတော့လေအာဒီနေရာနဲ့ဂုံတက်ဂုံစင်များလိုက်တာခြေတော်ညောင်းလိုက်တာဆိုပြီးတော့တခြားနေရာရွေးပြန်ရောတခြားနေရာရောက်သွားတော့လေဟာဒီနေရာနဲ့ဘယ်သူမှမရှိဘူးခွေးကိုက်ရင်တော့ပြဿနာပဲဆိုပြီးတော့အဲ့လိုစိတ်ကိုတက်ရောက်မှုတွေအများများတာနော်နောက်တနေရာရောက်တော့လေဟာပန်းပွင့်လေးတွေကလှလိုက်တာဆိုပြီးတော့စိတ်ကစင်းကြံလျှောက်တယ်လည်းမေ့ပါပြီးတော့တခါတည်းအဲ့လိုတွေအဲအဲ့ဒီလူတွေပဲရက်ကမထမ်းဆိုတော့လည်းမဟုတ်ပြန်ဘူးအာခိုင်းကြဟာခန္ဓာကိုယ်ရလှုပ်လာရင်ငါဘာဖြစ်မလဲမသိဘူးဟာငါဘာငါလှုပ်တာတော့ကိစ္စမရှိဘူးရှေ့ကလူကိုသွားတိုင်မင်းတခါတည်းဒုံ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 နဲ့ဖြစ်သွားရင်ဟာရှက်ဆရာကြီးအာနာဆရာကြီးတေချာလားမတေချာလားလည်းမသိစိတ်ဟာတည်ငြိမ်မှုမရှိဘူးဆိုတရားအားထုတ်နေတုန်းတော့တည်ငြိမ်အောင်မထိန်နိုင်ဘူးဆိုရင်တရားအားမထုတ်နေတဲ့အချိန်ကတော့ပြောမနေနဲ့ပေးကြပေါ့ပဲအဲ့ဒီလူတွေနော်အဲဒီနေရာအဆင်မပြေဘူးဆိုတော့တွားပြန်ပြီတခြားတွားတော့လဲအဆင်မပြေဘူးဆိုတခြားတွားပြန်ပြီရိတ်တာပေါင်းစုံလှဲ့နေတာဟိုရိတ်တာရောက်တော့လဲဒီရိတ်တာတရားပြတဲ့ဘုန်းကြီးကတော့အဆင်ပြေတယ်ဒါပေမဲ့အတူနေရတဲ့ယောဂီကအဆင်မပြေဘူး။တွားပြန်ပြီတခြားတနေရာ။တခြားတနေရာတော့အတူနေရတဲ့ယောဂီကတော့အဆင်ပြေတယ်။တရားပြတဲ့ဘုန်းကြီးကအဆင်မပြေဘူး။အဲနောက်တနေရာရောက်တော့လေတရားပြတာလည်းအဆင်ပြေအတူနေရတဲ့လူကလည်းအဆင်ပြေအစားအသောက်ကအဆင်မပြေဘူး။အဲအဲ့လိုမျိုးပေါ့နော်။အဲတော့အဲ့ဒီလူတွေဘာဖြစ်နေမလဲဆိုတော့ဟိုရောက်လိုက်ဒီရောက်လိုက်ရောက်ရက်ခတ်။အဲ့ဒါတွေဟာရုပ်ခန္ဓာမှာလာပြနေတယ်။ကိုယ်ရဲ့ကာယကံနေဝစီကံနေမလာပြနေ။လိန်လို့မရဘူး။သိတယ်။နှစ်ပေါင်းများစွာတရားအားထုတ်လာပြီမပြောနဲ့။နှစ်ပေါင်းများစွာအားထုတ်ပြီးရောက်ရက်ခတ်နေတာအများကြီးရှိ။ဟော။အဲ့ဒါလေးကြီးဘူးစေကငါ့ကိုများပြောနေလားမသိဘူး။ဟုတ်ပါတယ်ငါ့ကိုပြောနေရပါ။ဟော။အော်ကိုဟာကိုကိုအာနှဲချက်ကိုကိုတည်ပြီးတော့ကိုအာနှဲချက်ကိုကိုပြင်ရပါအလကားနှိမ့်ဆက်ညှဉ်းပန်းကြလို့ပြောပြနေရမဟုတ်ဘူးအဲ့ဒီလိုလူမျိုးတွေဟာဦးစင်းကပြောလိုက်တာ ਨੇ တလူတော်တော်များများရဲ့စိတ်ထဲမှာမျက်စိထဲမှာကွက်ကနဲ့မြင်သွားတယ်ဘသူကဘလူမျိုးဦးစင်းကဘသူအများဆိုလိုနေရလဲမသိဘူးဆိုပြီးတော့အယံထင်တာမြင်တာရှိတယ်ဒါပေမဲ့အဲ့ဒီလူကိုယ်တိုင်ကြတိလားဆိုတော့မသိနော်သူများတွေအတွက်အဲ့လိုမတည်ငြိမ်တဲ့လူတွေကအရင်ထင်တာမြင်တာပေါ်လွင်တယ်နော်အဲကိုတိုင်းလည်းအဲ့လိုဖြစ်နေအောင်ပဲနော်တော့တရားအားထုတ်နေဆိုအလကားမျက်စိမိတ်ပြီးငြိမ်နေတာပဲတရားအားထုတ်နေမှာဟုတ်အဲ့လိုမျိုးအပိုင်းတွေမှာကိုဟာတိုးတက်လာရမယ်နော်အချို့တွေလည်းမိပါတယ်ဟာတော့ตาအကြီးနဲ့သွားနေตาကြီးနဲ့နေတော့လဲဆင်ရမပြေသမီးငယ်နဲ့သွားနေသမီးငယ်နဲ့ကြတော့လဲအဲဒီတမတ်နဲ့အဆင်မပြေတမတ်နဲ့အဆင်မပြေတော့ตาအလတ်စီသွားနေတယ်ตาအလတ်စီသွားနေတော့ချွေးမနဲ့ကတော့အဆင်ပြေตาနဲ့အဆင်မပြေအဲဒီလိုမျိုးပေါ့နော်အဲ့လိုဖြစ်နေမယ်အဲ့တော့စိတ်တည်ငြိမ်တဲ့လူကဘယ်မှာနေနေဘယ်သူနဲ့နေနေဂျန်တဲ့လူတွေကလည်းကြည်ပြူတယ်ကိုယ်တိုင်ကလည်းတည်တည်ငြိမ်ငြိမ်ရှိတယ်။အဲဒီလိုမှအဆင်ပြေမှာအဲ့တော့အဆင်မပြေဘူးဆိုတာတခြားကြောင့်မဟုတ်ကိုတရားအာနေနေလို့အဲ့တော့
ซีซั่นท่าတော့ซินเจียนชอบโดแต่ซีซั่นท่าในไอ้ผิดมะล่ะတော့เนี่ยผิดละไอ้ไอ้ซีซั่นไล่ได้มัดตัดยัดไล่ได้ยัดไล่တော့เนี่ยแกไม่ยัดพูเลยไม่ยัดพูตะค้าก็ไม่ยัดพูဆိုတဲ့လူတွေတော်တော်များများยัดနိုင်ပြီးတော့ရိတ်တာပေါင်းစုံတွားပြီးတော့တရားဆရာကြီးတွေအဲမရနိုင်တာလဲပါတယ်အဲပါကြောင်ပါကြောင်အဓိကအကြောင်းရင်းပါလဲစိတ်ဖဲအဲစိတ်ဖဲအဲရောက်ရက်ခတ်တဲ့စိတ်ကိုအလိုလိုက်လို့ကတော့ရောက်ရက်ခတ်နေတဲ့ဘဝရောက်မယ်ဘယ်လိုဘဝတွေရောက်ရက်ခတ်နေပြောပြရမလားဟမ်ဦးဇင်းတခါတော့ဝိတုတဘုတ်ဖတ်ဘူးတဲ့အဲပိတ်တာတွေအကြောင်းရေးထားတာပေါ့နော်အဲတော့အဲ့ဘုံကြီးတပါးကတဲ့သူကတမထအစွမ်းရှိတယ်တဲ့သူကသူများမမြင်နိုင်တဲ့အရာတွေကိုသူကမြင်တယ်တဲ့အဲတော့သူကသူ့အကြောင်းကနေဗရင်ဘောက်ကနေသူကြည့်နေတော့တီလာရှင်ကြီးတပါးကိုမြင်တယ်တဲ့အဲ့တီလာရှင်ကြီးဟာတဲ့ဝတ်ထားတာလဲကိုယုတ်ကာယဖို့ယုတ်ဖာယာကြီးတဲ့ခေါင်းပေါ်မှာလဲဘိုင်းအကြီးရွက်ထားတယ်တဲ့ရွက်ထားပြီးတော့အဲ့ဒီလိုပေါ့ဒီဘက်ကနေပြီးကြောင်းအပေါက်ဝါကိုတုံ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 နဲ့အဲတွားလိုက်ကြောင်းအပေါက်ဝါရောက်သွားတော့လေဒီဘက်ပြန်လှည့်လာပြီးတော့တုံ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 နဲ့ပြန်လှည့်လာလိုက်ဒီဘက်ရောက်လာတော့လေတခါဟိုဘက်လှည့်ပြီးတော့တုံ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 နဲ့တွားပြန်လိုက်အာဘာလုံးနေမှမသိဘူးရောက်ရခတ်ပြီးတော့အဲဘန်းကြီးရွက်ပြီးတော့တွားနေတာတဲ့သူကအဲ့လားမြင်နေတဲ့အဲ့ဘာဘဝအဲတိတ်တာကြီးပေါ့နော်အဲပိတ်တာကြီးပေါ့အဲ့တော့သူဘာဖြစ်လို့အဲ့ဘဝကိုရတယ်အဲ့သင်္ခါရတွေလောက်ခဲလို့ပေါ့ဟောအဲ့သင်္ခါရတွေလောက်ခဲလို့အဲ့ဒီဝိညာဏဆိုတဲ့အဲ့ဒီဘဝကိုရအဲ့ဝိညာဉ်ကိုရအဲ့တော့မတိမငြိမ်တဲ့သင်္ခါရတွေလောက်ရင်မတိမငြိမ်တဲ့ဘဝရမယ်ကဲဒီလောက်နဲ့ဆုံးပြရအောင်ယရဏ3ပါး